Namo Nanda Bhagavato Arahato Sammasambuddhassa Namo Nanda Bhagavato Arahato Sammasambuddhassa Namo Nanda Bhagavato Arahato Sammasambuddhassa ဒီကနေ့2009ခုနှစ်ဒီဇင်ဘာ23ရက်ဗုဒ္ဓဟူးနေ့ဒီကနေ့မှလည်းပဲပြီးကြတဲ့ဘဂ္ဂတို့လေးလာခဲ့တဲ့ဟိတုပစ္စည်းကိုပဲဆက်လက်ပြီးတော့လေ့လာကြရအောင်ဟိတုပစ္စည်းဆိုတဲ့နေရာမှာအကြောင်းတရားပါရှိတယ်လေဆိုတော့ဟိတ်6ပါးနော်ဟိတ်6ပါးရှိပါတယ်အကျိုးတရားပဲကပါရှိတယ်လေဆိုတော့နာမ်တရားနဲ့ရုပ်တရားနှစ်ခုရှိပါတယ်နော်အကြောင်းတရားပဲမှာအကြောင်းတရားဆိုတဲ့ပစ္စည်းပဲမှာဟိတ်6ပါးဆိုတဲ့နာမ်တရားအကျိုးတရားဆိုတဲ့ပစ္စည်းဥပ္ပံပဲမှာနာမ်တရားကိုရုပ်တရားကိုရှိပါတယ်ဒါလည်းသိထားမယ်နော်အကြောင်းတရားကနာမ်အကျိုးတရားပဲကနာမ်ကိုရုပ်ကိုနှစ်ပါးရှိပါတယ်အဲ့တော့ပြီးကြတဲ့ဘက်ကတို့ဒီလောဘဒေါသမောဟကြောင့်ဖြစ်ပေါ်လာတဲ့စေတစာယုတ်တွေကမ္မစာယုတ်တွေပြောတာရှိပါတယ်အဲ့တော့အလောဘအဒေါသအမောဟဆိုတဲ့ဟိတ်ကြောင့်ဒီဖြစ်ပေါ်လာတဲ့စေတစာယုတ်ကမ္မစာယုတ်တွေပေါ့နစေတစာယုတ်ကမ္မစာဘယ်လိုရှိတယ်ဆိုတဲ့အကြောင်းပြောတာရှိပါတယ်အဲ့တော့ကုသိုလ်ကောင်းမှုဆိုတာသိကြတဲ့အတိုင်းအကျဉ်းချုပ်လိုက်မယ်ဆိုလို့ရှိရင်တော့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဒီသုံးပါးထဲမှာအကျုံးဝင်တာပါပဲအဲ့တော့ဒါနပြုတယ်ဆိုတာကဘ누구ကအကြောင်းခံထားတယ်ဆိုတော့ဒီအလောဘအဒေါသအမောဟပေါ့လေအလောဘဆိုတာပစ္စည်းပေါ်မှာတွေ့တာမှုမရှိလို့ဒါကိုစွန့်ကြဲနိုင်တယ်ပေးကမ်းနိုင်တယ်လှူဒါန်းနိုင်တယ်အဲ့ဒါအလောဘကြောင့်ဒီအလောဘဓမ္မကပဲအဒေါသတဲ့ဒါမေတ္တာတရားလည်းရှိလို့ပေါ့ကိုမေတ္တာတရားမှမရှိဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကပေးမှမဟုတ်ကောင်းမှမဟုတ်လှူဒါန်းမှမဟုတ်မေတ္တာတရားလည်းရှိပါတယ်အဲ့ဒါအပြင်အမောဟဆိုတဲ့ပညာလည်းပါသေးတယ်အဲ့ပညာကြောင့်ဒါပေးနေပေးထိုက်လို့ကံနေကံထိုက်လို့လှူဒါန်းလို့တင်လှူဒါန်းထိုက်လို့ကိုကလှူဒါန်းကြတာပေါ့ဒီဒါကြောင့်တစ်ခါလေးကြတော့ဒါနပြုတဲ့အခါမှာအလောဘအဒေါသကြောင့်ဒီနှစ်ပါးတာရှိတယ်လည်းရှိတတ်ပါတယ်ပညာမပါဘူးပေါ့အဲ့တခါလေးကြတော့ပညာပါတာပေါ့ဒါကတော့ပညာပါပြီးတော့လှူတဲ့အလှူဒါအမောမြတ်ဆုံးပေါ့နော်ဒါအမောမြတ်ဆုံးအလောဘအဒေါသအမောဟအဲ့တော့သီလစောင့်တည်တဲ့အခါနဲ့စဉ်းစားကြည့်တချို့များ၅ပါးသီလမြဲကြတယ်ပေါ့ဒါသီလဆိုတာ၅ပါးသီလဆိုတာစောင့်တည်ဒီမဒီပေါ့ဒီကိုရကိုမူရနှုတ်မူရတဲ့စောင့်တည်ပြီးတော့မဟုတ်တာကိုမလုပ်ဘူး
Mamana Kumabio, no go Tikaime, Aya Turabago Tikaime, Aya Manamia, Mabio, so a beautiful solution that Tilashi de Bogo, so Limade. Any Tilane is on a Bogo. Tanama Baja Tila Bizoya, the Pusing the Surekama, Chile de Hajaro, Tule. Adiga, Blue and Yankan, Tinale. Tamita de Ave. Now Mita de Yankana Ave. And our Mita de Shija de Bogo, to the Gotabamla. Petamale, Namita de Yashi de Bogo, or Mamale, Chanya Mama Chanyanara, Nijine, Teshiji Nijine, Kumida Zune, Go Taiwane, Kuchi de Bogune, Nijine, Kusi of Zairanarine, or Bio Baba, Boakilangu, Qua, Nanjine, the Bado Bogule, Tuli Lagamo, Nalumasura, Teresa Maleve, Tule, to Midazune, to a bounding, to a poesine. Tuletiluwe or Chanyanara, a changeaja, Deshi, Nijin Dajivabe. And a Kujina de Yashi de Bugumia, Midaria, Hida Bugu Jalo, Taturuba, Daji, Perama Lumamo, Era Valesra, Adoda, Midarias, Adoda, Janka Mido, Era Tila, Tusin in Labo, not Tila Kudu, Lipsit in Labo. Naturuba Uzago, Koyu Resurania so Tunera Messenaji, Quacojan Zabiro, Go Bisi to Mia, Labira Piesida, Luyura, Linkautwara Bruma, Kole, Majaibo, Kole Mapisijim, Koma Pisijinalu, Quamita de Ataviro, Turoba, Bisi Osagule, Qua Piesijim, Lejim, Koyujin. Low Mamo, Meta dea Tabi. Then go busy to Mia Udame Solution, who let's say Chana Mamo. And two busy who go Udeka to let's say Chana Mamo, and Meta dea Shida Bogua, and all Turoba Osa will lower you Mamo, Taja, the La Niajing Ale to a Jownea Adoda, Meta dea Jao. Na Minda de Aja, the Turuba Osa Koyu Sara Loa Meshu book. A Turuba in Yago Mare Sureniama Sunaji, the Turuba in Yago Yamame Solution, Dropoma, Balauti, Say Duka, the Pimelesra, Qua, Senior Sunabiro, Kujan Zabiro, Tadi Mida dea, Chigan Tabiro, or Turuba in Yago. Lower children, Mashivu, Tamita, Chiganabo. Now, the Muda Wara Bejimala, who violet the shit, Duma Ninaziari, Sonshon Shad, Nyashivan, the Violet Sagaye, Aliene, Bo Mudibo. The Apolli Bomudi Vido Body, the Chunia de Sagaja, Turbasi Ozaya built one in day. The Yarule built one in day. No, or Town Ejat one in day. At that down, the Ma Tiram Tinave, Muda Sagaja. At all, Mindaria Shida Bogua, or Duruba, Nina Magu, Tikai Magu, Longa Malulao. Mitaria Shida Bogua, Shida Dime, Durova Tikaime, Lord, 2 years, a now ye, 2 years, Siwai, 2 years, Jamai, 2 years, Yadu Gombe, Sisi of Zairanade, 2 years at the bay, at a Matika, the Udawara Shamjimabe, the Mitaria Chigana Yivabe. Pero, with you on a Jimalassanaji. With you are Tauton Bogu, Yahweh Bogu, the Muis one and Nuela Bogu, Manamia Sabo, Pieta Jivabe. Ero, Turaba, Mabia, Tilo, Muisiwa,
ရောင်းဝယ်ဖောက်ကားမှုဆိုတာဒီလိုဖြက်လန်းတဲ့သူစီဝါရှာမှာမဟုတ်နော်ကိုယ်တိုင်လည်းပဲဒါတောက်တုံးမှာမဟုတ်စဉ်းစားကြီးတယောက်တလေကနေပြီးတော့ဒီမှာမူစီဝါနဲ့ပတ်သက်လာလို့ရှိရင်တိန်သားလုံးဟာဒုက္ခရောက်မှာပဲစိတ်ဆင်းရဲရမှာပဲဒီတော့တိန်သားလုံးတရက်ွယ်လုံးရဲ့စိတ်ချမ်းသာမှုရှိအောင်ဒါလည်းမေတ္တာတရားပါငါအတွက်ကြောင့်နဲ့ငါရဲ့မိသားစုတွေငါရဲ့အိမ်ကြီးနာချင်းပုဂ္ဂိုလ်တွေဒါစိတ်မထိခိုက်ရအောင်စိတ်ဆင်းရဲမှုမရှိရအောင်ဒါရှောင်ကြဉ်ပြီးတော့နေတာဒါလည်းမေတ္တာအဓိကအခြေခံတာပါပဲနော်ဒီမှာဆိုကျင်တာအဒေါသဆိုတဲ့ဟဲ့နော်အဒေါသဆိုတဲ့မေတ္တာကြောင့်ဒီဒါနတွေမကပါဘူးသီလတရားလည်းမြဲနေပါလေနော်ဘာဝနာတရားကြတော့ဘယ်လိုအကြောင်းခံတယ်လဲဆိုတော့ဒီမှာအာလောဘကောအာဒေါသကောအာမောဟကောဒါဆုံးနေတာပေါ့နော်တကယ်လို့များဘာဝနာတရားပွားများအားထုတ်ဖို့ဆိုစဉ်းစားကြည့်လူတွေက24နာရီမအိပ်ပဲနဲ့တခါလေစီဝါကိုရှာနေနေမဲ့လို့တရားအားထုတ်တဲ့ခါကျတော့ဘယ်နဲ့တရားအားထုတ်တဲ့ခါ24နာရီလုံးနေပါမလားအမှန်တန်နေပါတယ်နော်အမှန်တန်နေပါတယ်တရားထိုင်နဲ့စဉ္ညာလျှောက်တယ်တရားထိုင်နဲ့စဉ္ညာလျှောက်24နာရီလုံနေတဲ့ပုအမှန်တန်နေတယ်စီဝါရေးလောကကြတော့လုံနိုင်တယ်နော်ထမင်းမစားပဲနဲ့နေနိုင်တယ်ဇောနဲ့ပေါ့လေနော်လောဇောနဲ့ပေါ့ဒီလိုလုံနေပါလေတိုင်းဒီဘာဝနာတရားပွားများအားထုတ်နေတယ်ဆိုတာလည်းပဲဒီမှာလောဘမရှိလို့အချိန်ပေးနေတာပေါ့တို့ဝိဒါလုံနေပဲအချိန်ကကုန်ပြီးတော့တရားပဲကြတော့အားထုတ်ဖို့အချိန်ကမရှိတတ်ဘူးအဲ့တော့လောဘနေတဲ့ပုဂ္ဂိုလ်အလောဘပေါ့လေနော်ဒေါသနေတဲ့ပုဂ္ဂိုလ်ဒေါသမရှိတဲ့ပုဂ္ဂိုလ်ဒါပညာရှိတဲ့ပုဂ္ဂိုလ်အသိဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ဒီအလောဘအာဒေါသအာမောဟဆိုတဲ့ဟိတ်သုံးပါးကြောင့်ဒါနာကိုတိလာကိုဘာဝနာကိုပွားများအထုတ်နေပါလေဒါဒီနေရာမှာဒီလောဘဒေါသမောအလောဘအာဒေါသအာမောဆိုတဲ့ဟိတ်တရားတွေကြောင့်သူနဲ့ရှင်မောရှင်မဲ့ဖြစ်တဲ့စိတ်စေတသိက်တရားတွေကဖြစ်လာတယ်။ဒါစိတ်ကြောင့်ဖြစ်တဲ့ယုတ်ကံကြောင့်ဖြစ်တဲ့ယုတ်တွေဖြစ်ပေါ်နိုင်တယ်။ဒီကောင်းတဲ့ပဲကြည့်မယ်ဆိုလို့ရှိရင်ဒီအလောဘကွာဒါနဟူပြုတာပေါ့။အာဒေါသမေတ္တာတရားတွေပွားများတာပေါ့။အာမောဟပညာရှိတော့တရားဘာဝနာပွားများအားထုတ်တယ်။အဲဒီလိုကောင်းတဲ့ဟိတ်သုံးပါးနဲ့နေခဲ့တဲ့ပုဂ္ဂိုလ်ဟာတဲ့ပြီးသွားတာခါပဲရောက်မလဲဆိုတော့အလောဘတဲ့နော်ဒါနတရားရှိတဲ့ပုဂ္ဂိုလ်ကဒါနကုသိုလ်ကောင်းမှုကြောင့်သူကပဲရောက်မလဲကောင်းတဲ့ဒုက္ခတိဘုံဘဝရောက်မှာပဲနော်လူဖြစ်မယ်လူရဲ့ခန္ဓာကိုနတ်ဖြစ်မယ်ဆိုတော့နတ်သားနတ်သမီးရဲ့ခန္ဓာကိုအဲ့ဒီခန္ဓာကိုယ်ကဘုရုကြောင့်ဖြစ်တယ်လေကံကြောင့်ဖြစ်တာဒါကမ္မဇယုတ်ခေါ်တာပေါ့နော်ကံကြောင့်ဖြစ်တဲ့ယုတ်နော်ဒီကောင်းတဲ့ဟိတ်သုံးပါးကြောင့်သူနဲ့ရှင်မောရှင်မဲ့စိတ်စေတသိက်ဆိုတဲ့နေရာမှာစေတနာဆိုတာပါပါတယ်နော်စေတနာဆိုတဲ့ကံပါပါတယ်ဒါကြောင့်ဒီကံကြောင့်ဖြစ်တဲ့ယုတ်တွေလူရဲ့ခန္ဓာကိုယ်နော်ကောင်းမွန်တဲ့ခန္ဓာကိုယ်နော်ကြည်ပြောရှုလို့ရှိတဲ့ခန္ဓာကိုရလာကမ္မဇာယုတ်ပေါ့အဲနတ္တနတ္တမိဖြစ်တဲ့ဒါကမ္မဇာယုတ်ပေါ့ကံကြောင့်ဖြစ်တဲ့ယုတ်ဖြစ်ပေါ်လာပါတယ်အဲတကယ်လို့များအဒေါသဆိုတဲ့မေတ္တာတရားပွားများအားထုတ်လို့တကယ်လို့များဇံရသွားမယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်တွေမှာဘယ်ရောက်မလဲဆိုတော့ပြမပြီးရောက်မှာပဲပြမဘုံမှာပြမသွားဖြစ်မှာပဲအပြမရဲ့ခန္ဓာကိုယ်ဆိုတာဗာလဲကမ္မဇယုတ်ပဲကံကြောင့်ဖြစ်တဲ့ယုတ်
နာဒါသူယူတဲ့ခါမှာလေဟေတုပစ္စယောတိဟေတုတမယုတ်တကနံဓမ္မနံသံသမုဋ္ဌာနာနိသရူပနံဟေတုပစ္စေနပစ္စယောရူပနံဆိုရုပ်ဆိုတဲ့နေရာမှာဒီမှာစေတစာယုတ်နဲ့ကမ္မစာယုတ်ဟောရမလားဒါအဲ့တော့ကိုယ့်ရဲ့ဒါနာကုသိုလ်ကြောင့်ကိုယ့်ရဲ့မေတ္တာတရားကြောင့်ဒါလူရဲ့ခန္ဓာကိုယ်နဲ့ရဲ့ခန္ဓာကိုယ်ပြမရဲ့ခန္ဓာကိုယ်ပါရတာပါကမ္မဇာယုတ်တွေပေါ့နောက်ကမ္မဇာယုတ်တွေပေါ့ဒီနေရာမှာမေတ္တာတရားတော့ပွားများအထုတ်ပါရဲ့အစံတော့မရခဲ့ပါဘူးမရရတဲ့အောင်မေတ္တာရဲ့စွမ်းအင်ကြောင့်ဘယ်ဘုံဘဝရောက်ပေါ့ဒါကောင်းတဲ့ဒုက္ခတွေဘုံဘဝရောက်တဲ့ခါမှာဒီမျက်နှာအရေးစင်းဆိုတာကဒါကြည်လင်မှုဆိုတာရှိမှာပဲချုံမလှမ်းမှုဆိုတာရှိမှာပဲဒါလည်းကံကြောင့်သူတို့များကံကောင်းလိုက်တာကံကျူပေးကောင်းလိုက်တာပြောကြတယ်မလားနော်ကံကျူပေးကောင်းလိုက်တာဆိုတော့ဒါကမ္မစယုတ်ပဲဒါကြောင့်ဒီယုတ်ဒီအင်္ဂါလက္ခဏာတွေဒီမျက်နှာတွေဒီခန္ဓာကိုယ်တွေရရှိလာကြတာပေါ့ဒါကမ္မစယုတ်တွေစဉ်းစားကြည့်ဒီဒါသာဝရဘုရားတို့မြမတို့အဖန်ဆင်းတို့ဒီခန္ဓာကိုရတာမဟုတ်ဘူးနော်ကံကဖန်ပြီးလိုက်လို့ဒါမှကမ္မစာယုတ်ကံကြောင့်ဖြစ်တဲ့ယုတ်ဒါကုသိုလ်ကံကြောင့်ဖြစ်တဲ့ယုတ်တရားတွေပေါ့နော်ဒါလည်းသိထားဖို့လိုပါတယ်အဲ့တော့ဘာဝနာတရားပွားများအားထုတ်တဲ့ပုဂ္ဂိုလ်ကြတော့ဒီမှာဘာဝနာဆိုတမထဘာဝနာရှိတယ်ဝိပဿနာဘာဝနာရှိတယ်ကိုပွားများအားထုတ်တဲ့ဘာဝနာအားလျော်စွာပေါ့တကယ်လို့များတမထဘာဝနာအားထုတ်လို့ရူပဇာတိရသွားမယ်ဆိုလို့ရှိရင်တော့ဒါရူပဘုံမှာပြမာရဲ့ယုတ်ခန္ဓာကိုသွားဖြစ်မှာပဲဒါလည်းကမ္မဇယုတ်ပဲအဲ့ဒါဇာမရပဲနဲ့ဒီဘာဝနာကုသိုလ်ကြောင့်အကျိုးပေးမယ်ဆိုရင်လူဘုံလူဘဝနတ်ဘုံနတ်ဘဝရောက်မှာပဲအဲ့ဒါလူရဲ့ခန္ဓာကိုယ်နဲ့ရခန္ဓာကိုယ်ပြရမှာပဲနာကံကြောင့်ဖြစ်တဲ့ယုတ်လူပြည်လူလောကမှာတော့ဒီတဲ့အတိုင်းပဲလူသားတွေကကံကြောင့်စိတ်ကြောင့်ဥဒုကြောင့်အာဟာရကြောင့်ဒီအကြောင်းတရား၄ပါးကြောင့်ခန္ဓာကိုယ်ကြီးဖြစ်လာတာနတ်တွေကြတော့ဒါကမ္မဇယုတ်ပေါ့ဒါကြောင့်ကမ္မဇကံကြောင့်ဖြစ်တဲ့ယုတ်ဖြစ်တဲ့အတွက်ကြောင့်သူတို့မှာခန္ဓာကိုယ်တန့်ရှင်းတဲ့ခါကျတော့ဘုရားတရားတော်လည်းနားလိုက်တော့ပဲနဲ့လေတရားလည်းဆုံးတော့တမဲတပူနမဲနဘူးသုံးမဲသုံးဘူးလေးမဲလေးဘူးလေးရတော့ကြတာအဲ့ဒါခန္ဓာကိုယ်ကတန့်ရှင်းတော့ညာလည်းရှင်းတာပေါ့ဒီဒါဒီတဘောရှိပါလေဒါဘုရားရှင်45ဝါကာလပတ်လုံးတရားဓမ္မတွေဒီတိုင်းဟောခဲ့တာပဲအဲလူတွေထောင်ကြီးတောင်းကြီးတရားရတာတော့စာပေတွေမှာသိမတွေ့ရပါဘူးเนาะအထိုက်ရောက်ပဲတရားရကြတယ်အဲနတ်မြမာတွေကြတော့မရည်သွက်နိုင်လောက်အောင်တရားရကြတယ်ဘာသူရဲ့ခန္ဓာကိုယ်ကကံကြောင့်ဖြစ်တဲ့ရုပ်အမှန်တန်ကြည်လင်တဲ့အတွက်ကြောင့်ညာလည်းကြည်လင်ပြီးတော့ဒါထက်မြက်ပြီးတော့ဒါတရားတပုတ်နာတာနဲ့ပဲအရိယာပုဂ္ဂိုလ်လေးဖြစ်သွားကြတာအဲ့ဒါလေးသိစေချင်ပါတယ်နော်အဲ့တော့ဒါနဒီလဘာဝနာကုသိုလ်ကောင်းမှုပြုတယ်ဆိုတာအရင်ကံကတော့အကြောင်းတရားကတော့အာလောဘအာဒေါသအာမောဟဆိုတဲ့ဟိတ်လုံးပါကြောင့်နာသိစေချင်ပါတယ်အဲ့တော့ဒီနေရာမှာမိမိတို့တွေကဒီလောဘဒေါသမောဟရဲ့အကျိုးပြစ်တွေကသိရနော်မသိဘူးဆိုလို့ရှိရင်လောဘဖြစ်မြဲဖြစ်နေမှာဒေါသလည်းဖြစ်မြဲဖြစ်နေမောဟလည်းဖြစ်မြဲဖြစ်နေမှာပဲအဲ့တော့ဘာလို့ရမလဲဆိုတော့ဒီမှာလောဘဒေါသမောဟဆိုတာဒါတကယ်အနိကရန်သူပဲနော်ဒါကိုရန်သူကြီးပဲအမှန်ကတော့အဲ့ဒီရန်သူတွေကိုလုံးမပယ်နိုင်တော့မှပဲသူ့ရဲ့အင်အားတွေလျော့သွားအောင်နောက်ပေပုံပဲနည်းနဲ့ဒါစင်ရင်သုံးထားရမလဲဆိုတာဒါသိဖို့လိုပါတယ်နော်တို့အပြီးတော့မှလေ့လာတယ်နပဋ္ဌာန်းတရားနာတယ်
ဆိုတာဒီအဓိကဘာလဲဆိုတော့ဘုရားဟောတဲ့အထက်မှာလေဒီပဋ္ဌာန်းတရားဆိုတာမိမိရဲ့ခန္ဓာကိုယ်မှာဆွဲလန်းမှုမရှိအောင်မို့ဒါဟောရမြဆိုတာအကြောင်းနဲ့အကျိုးပဲရှိပါတယ်နော်နာယုတ်တရားနာတရားအကြောင်းအကျိုးဒါပဲရှိပါတယ်အဲ့ဒီတက်ကာယဒိဋ္ဌိကိုပယ်နိုင်ဖို့အတွက်ဒါဒီပဋ္ဌာန်းတရားကိုနားရပါတယ်နော်တဲ့နိုင်တဲ့သဘောတောက်ပေါက်သွားမယ်ဆိုလို့ရှိရင်တက်ကာယဒိဋ္ဌိတော့ဖြစ်မှာမဟုတ်နော်တော့ယုတ်နဲ့နာမျှတာရှိပါတယ်နာယုတ်ဓမ္မနာဓမ္မတာရှိပါတယ်ယုတ်နာတရားနှစ်ပါးလည်းပဲအကြောင်းအကျိုးဆက်သွယ်ပြီးတော့ဖြစ်ပေါ်လာပြီးတော့ပျောက်သွားတဲ့သဘောတာရှိပါတယ်အဲ့လိုသိသွားမယ်ဆိုလို့ရှိရင်အမှန်တန်မှုရှိပါတယ်ဒါကြောင့်ဒီနေရာမှာဒီလောဘဆိုတဲ့တရားဒေါသဆိုတဲ့တရားမောဟဆိုတဲ့တရားဒီတရားယန္တုသုံးပါးကိုဒီပယ်နိုင်ဖို့အတွက်ကနိနည်းရှိပါတယ်။နာနိနည်းရှိပါတယ်။တနည်းကဘာလဲဆိုတော့နှလုံးသွင်းမှန်မှုနော်နှလုံးသွင်းမှန်မှုလိုအပ်ပါတယ်။ဒုတိယနည်းကတော့လက်သွေးဝိပဿနာတရားအထောက်အဲ့တော့လူတိုင်းကဝိပဿနာတရားအာမထုတ်နိုင်ကြတဲ့အခါကျတော့ဘယ်လိုမလဲဆိုတော့ဒီနှလုံးသွင်းမှန်မှုတော့လိုအပ်တာပေါ့နော်နှလုံးသွင်းမှန်လို့ရှိရင်ဒီလောဘဒေါသမောဟတရားတွေဟာယာနှုံးပြည့်ဖြစ်မဲ့အစား90 80 90 60 50တဖြည်းဖြည်းနဲ့နေသွားဖို့ရှိပါတယ်။နှုံးမရင်တော့များတဲ့များမှာသိကြပါတယ်။နောက်ဒါကြောင့်နှလုံးသွင်းမှုနှလုံးသွင်းမှန်မှုအမှန်တော့အပ်ပါတယ်။အဲ့တော့ဘယ်လိုနှလုံးသွင်းရမလဲဆိုရင်လောဘတရားဖြစ်တယ်ဆိုတာစဉ်းစားကြည့်။ကိုယ့်ရဲ့ခန္ဓာကိုယ်ပေါ်မှာလောဘမဖြစ်ကြဘူးလားဖြစ်ကြတယ်ခန္ဓာကိုယ်ကတွေ့တာနေတာကိုယ်ခန္ဓာကိုယ်တွေ့တာလို့ရှိရင်သူတစ်ပါးခန္ဓာကိုယ်လည်းကိုယ်တွေ့တာမှာပဲစီစဉ်ဥစ္စာရဏပေါ်မှာလည်းတွေ့တာမှုရှိမှာပဲဒါလောဘတရားတွေပေါ့ဒါကြောင့်ဥစွာပရမမိမိရဲ့ခန္ဓာကိုယ်ကြည့်လိုက်ပါနော်ဒီလောဘကိုသူ့ရဲ့ဒီဂရီတွေလျှော့နိုင်အောင်ပေါ့နော်ဘာလို့ရမလဲဆိုတော့နှလုံးသွင်းရဒီဘုရားဟောထားတာပဲဒီမှာ39ခုဓာတ်နာတစ်ခုချင်းပေါ့တစ်ခုချင်းလိုက်ပြီးတော့မရှုတာတော့မှပဲအတွင်းကလေးစားထားလိုက်ပါတော့ကိုမမြင်ရလို့နာမြင်လိုက်တော့ဒါကြောက်စရာလန့်စရာယူစရာအမှန်ကောင်းပါလေအဲ့တော့အပြင်ပဲခန္ဓာကိုယ်ပဲကြည့်လိုက်ပါတော့အပြင်ပဲခန္ဓာကိုယ်ဆိုတာကနော်39ခုဓာတ်ယူပူတဲ့ပုဂ္ဂိုလ်သိကြမှာပဲနော်စာမင်းတို့မွေးညင်းတို့ကြည်တဲ့တို့သွားတို့အကြီးတို့စသည်ဖြစ်မို့ဒီပြန်မဆိုတဲ့ဒီ၄ပါးပဲထားလိုက်ပါတော့စာမင်းရဲ့နော်သွားရဲ့မိမိရဲ့ကြည်တဲ့လက်သေးရဲ့အကြီးတွေကြည်စမ်းပါအဲ့ဒီပေါ်မှာဘယ်လောက်တွေ့တာမှုရှိကြတယ်လို့စဉ်းစားကြည့်နော်စာမင်းပေါ်မှာဘာရတာမဟုတ်တာနော်ဘာရတာမဟုတ်တာအနံ့ကလည်းဘယ်နဲ့လဲတပတ်လောက်ရေမချိုးခေါင်းမလျှော်ဘူးဆိုရင်အနံ့ကဘယ်နဲ့လဲအမှန်ဆိုးပါလေနော်အဲ့တော့ဒါဘုရားကအာတုဘအနေနဲ့ယွန်းစရာမတရီစရာဖြစ်နေစင်ញခိုင်းတာဒါမျိုးလူတွေကကိုယ့်ရဲ့စမင်းမှာအယံတွေ့တာမှုရှိနော်ဘာရတာမဟုတ်အယံတွေ့တာအဲ့ဒါလောဘပဲနော်တွေ့တာဆိုတော့လောဘပဲငါစမင်းကပေလို့ကောင်းလို့ပေလို့လှလို့စသည်ဖြစ်မို့ဒီကိုယ်စမင်းပေါ်မှာအမှန်မှတွေ့တာမှုရှိကြတယ်နော်ကိုယ်သိဆုံးပါပဲနော်ဒါရောပုံစံမျိုးပဲနော်စမင်းရဲ့ပုံအမျိုးသမီးကိုအမျိုးသားကိုပုံစံအမျိုးနဲ့ဒါပြင်ဆင်နေကြတာတာယာလားမတာယာဘူးလားတာယာလေဘုန်းကြီးများကြပဲနဲ့လေမရှိတော့တာယာစရာမလိုဒါရောဘုရားတည်တော်မူလေနော်ဒါစပင်ကြီးတဲ့ခါကျဘာမှဒါအမှန်တမ်းတွေ့တာမှု
ရှိကြတဲ့သမင်ကိုပယ်လိုက်တာပေါ့ကိုရင်မိုးကလေးကလူတွေကြတော့ညင်တဲ့အတိုင်းမတည်တဲ့အတိုင်းပါပဲဒီသမင်ကြောင့်လည်းကုန်ရရတဲ့ငွေကြီးဆိုတာမလဲပါဘူးနော်ကုန်ရတဲ့အချိန်ကလည်းမနေပါဘူးသမင်ကြောင့်စိတ်ဆင်းရတာလည်းမနေပါဘူးနော်ကိုယ်စိတ်လည်းမကြဖြစ်တဲ့ခါကျရင်စိတ်ဆင်းရတယ်အဲ့တော့သမင်ဆိုတာစဉ်းစားကြည့်အမှန်ကတော့အာတုဘပါပဲကိုယ်စင်ရမှာနော်အဲ့ဒီပစမမလောဘမဖြစ်အောင်လေကိုခေါင်းပေါ်ရှိတဲ့အချိန်ကာလမှာတော့ကိုကတတတာပဲကိုမှန်နေကြည့်ပြီးတော့ကိုကဂုံယူနေမှာပဲသူများကကြွားအောင်နေမှာပဲကိုစမင်းကဘယ်လိုပဲဝါချိုးများကိုအချင်းကမသိကြတော့ဘယ်လဲမြောက်ကြတာအများစမင်းဘယ်လိုကောင်းလို့စာနေဖြစ်ပေါ့လေအဲ့ဒါချင်းမွန်းတဲ့ပုဂ္ဂိုလ်ချင်းမွန်းမသိတဲ့ပုဂ္ဂိုလ်ကဂုံယူအဲ့ဒီပေါ်မှာတာယာမှုတွေဖြစ်ပြီးတော့လောဘတွေဖြစ်နေကြတယ်အဲ့မသိရှာကြဘူးနော်ဖယားကမြင်တော်မူလေနော်ဖယားကမြင်တော်မူတဲ့အတွက်ကြောင့်ဒီမှာအဲ့ဒါမှာစင်ရတဲ့လုံးတွေအာတုပနဲ့စင်ရတဲ့လုံးတွေခိုင်းတာတကယ်လို့များကိုယ်စပင်ကဒီမှာကြမ်းပြင်ပေါ်ကျသွားမယ်ဆိုလို့ရှိရင်ကိုယ်အနေနဲ့တော့ကောက်ချင်ကောက်မှာပေါ့ဒီမီတူကောက်ခိုင်းမယ်ဆိုရင်လက်နဲ့ဘယ်လိုမှတို့မှာမဟုတ်ဘာရှာမလဲစက်ကူလိုက်ရှာမှာပဲအဲစပင်နဲ့ချောင်းကောက်ဖို့အတွက်ကစက်ကူလိုက်ရှာနေတာအဲ့ဒါကောင်းလို့လားမကောင်းလို့လားမကောင်းလို့ယူစရာကောင်းလို့ဘယ်လိုမှမကန်ညင်ဘူးနော်တကယ်လို့သမင်းအိုဟင်းအိုတွေမှာကြာသွားမယ်ဆိုလို့ရှိရင်စားတော့မစားချင်ကြတော့နော်အဲ့တော့သမင်းရဲ့ဒီမကောင်းပုံနော်ယုံပွဲကောင်းပုံအဲ့တော့ကိုယ်နှလုံးသွင်းရတာဒါအမှန်တရားတွေနော်ကိုကောင်းပေါ်ရှိစင်တော့ကိုကနေတိုင်းရီချိုးတယ်ကောင်းလျှော်တယ်စီးလိမ့်တယ်ငကိုကလေးကမိဘဘိုးဘွားတွေအတင်ပေးတာမွေးလာကြတဲ့အဲ့တော့မှတာယာမှုရှိအောင်အဲ့ဒါကိုအဟုတ်ကြီးထင်နေတာအမှန်ကဘာမဟုတ်ပါဘူးနော်အဲ့ဒါစီရင်လဲလို့ရှိရင်စေပင်နဲ့ပတ်သက်ပြီးလောဘဆိုတာရော့သွားမှာပဲဩဒါစမင်ရှိလို့ဒါဝတ္တရားရဒါလုံးနေရတာပဲလောဘတရားကြီးလေကိုကသူ့ကြုံခံရလေပါပဲဒါဒီပုံစံတော့မကြိုက်ပါဘူးဟိုပုံစံတော့ဒီဆိုင်မကြိုက်ဟိုဆိုင်ဒါဆိုင်ပြေးနေဟိုဆိုင်ဒီဆိုင်နဲ့အဲ့ဒါအလကားလောက်ရတာမဟုတ်ပါဘူးပိုက်ဆံလည်းပေးရတယ်အများကြီးနော်အဲ့တော့စင်ရင်ပေါ်မှာလေဒီမှာအတုပတဘောမျိုးနဲ့နှလုံးသွင်းရမယ်ဒါနှလုံးသွင်းမှန်မှုဆိုတာပြောတယ်လောဘကျသွားမှာပဲအဲ့တော့သွားတယ်ကြည့်လိုက်တော့ကိုယ့်ရဲ့သွားပေါ့သွားစရာညီသွားကလှလိုက်တာပြောရင်ပြောမှာပဲတစ်ဖက်ကလည်းချင်းမွန်းနော်သူတို့ဘာချင်းမကိုယ်ကလည်းဂုံယူမှာပဲဘယ်လိုပဲဝပဲချမ်းသာပေါ့ဒီသွားနာပတ်သက်ပြီးတော့အမှသွားစရာလည်းစင်ညာလှတာမဟုတ်ပါဘူးယူစရာမနှကောင်းပါလေနော်ကိုယ်ကတိုက်ထားလို့တာနော်စိတ်နဲ့ကြာနာနာဗုဒ္ဓနဲ့ကိုယ်တိုက်ထားလို့တာဟုတ်တယ်လို့နဲ့ခဏပေါ့အမှန်ကတော့အာတုဘပါပဲနော်တကယ်အာတုဘပါပဲအဲ့တော့စားတော့နေတော့မှထမင်းကဓမ္မမယုတ်သီးတို့ဘာတို့အသွားမှာကတ်နေမယ်ဆိုရင်မလည်းလို့ဒီများသွားပြတဲ့အခါမှာစကားပြောတဲ့အခါမြင်လိုက်လို့ရှိရင်တစ်ဖက်သားဘယ်လိုခံစားမှုရှိတယ်စဉ်းစားကြည့်နော်အဲ့တော့မတရီစရာပါနော်တကယ်လို့ပြုတ်ကျသွားမယ်ဆိုပူတော်ဆိုးနော်ပြုတ်ကျပြမနာဆိုးမှာအဲ့တော့လူရှိမှာတကယ်လို့များသွားကပြုတ်ကျသွားမယ်ဆိုရင်သွားသူ့ပဲဖြစ်သွားအစ်စ်ပဲဖြစ်ဒီပုဂ္ဂိုလ်ကဘယ်လိုခံစားရမလဲစဉ်းစားတာကြည့်ပြီးတော့အဲ့ဒါဘာကြောင့်လဲဆိုတော့သွားရဲ့အတုပဖြစ်ပုံပေါ့အဲ့ဒါလဲစဉ်းကျင်ရမှာဒါသွားပေါ်လဲသွားပြီးတော့မตายရနဲ့မတွေ့တာနဲ့လောဘမဖြစ်ပါနဲ့နော်ဒါထင်ရှားတဲ့အားတွေပေါ့ပြီးတော့ခြေသေးလက်သေးစဉ်းစားကြည့်သူပြမျိုးသမီးပေါ့နော်ခြေသေးလက်သေးဆိုတာအယောင်မျိုးနဲ့နော်စိုးကြတာပါပဲအမှန်ကတဘာဝအကောင်းဆုံးပါပဲ
လူတွေကလောဘရှိတယ်အဲ့ဒီပေါ်မှာတွေ့တာမှုရှိတဲ့ခါကျတော့စိုးတယ်အယောင်မျိုးမျိုးနဲ့နောက်အယောင်မျိုးနဲ့စိုးကြတယ်အဲ့တော့ကိုရဲ့ခြေမှာကိုရဲ့လက်မှာရှိတုန်းကတော့ဟုတ်တယ်လို့ပဲနော်ဟုတ်တယ်လို့ပဲတကယ်အဲ့လက်သေးဟာခြေသေးလက်သေးဟာပြုတ်ကျသွားမယ်ဆိုလို့ရှိရင်ခန္ဓာကိုယ်နဲ့ပြုတ်ကျသွားမယ်ဆိုရင်ခြေချောင်းလက်ချောင်းနဲ့ပြုတ်ကျသွားမယ်ဆိုလို့ရှိရင်အဲ့ဒါဘယ်တော့မှလည်းတိုင်ဖို့နေနေတာကြည့်တော့မကြည့်ချင်ကြအယုတ်အမှန်တော့စိုးတာနော်အဲ့တော့သမင်းနဲ့ကြာသွားမယ်ဒါတော့အဆူဆုံးပါပဲအဲ့ဒါသူလည်းမတရီတရားပဲဆိုတာနှလုံးသွင်းရမယ်ညာအဲ့ဒါတရားမှုမရှိအောင်ပေါ့ကမိမိရဲ့အသားရည်ကိုစဉ်းစားကြည့်မိမိအည်ပြားပဲကြည့်လိုက်တော့မိမိခန္ဓာကိုယ်မှာမျက်နှာမှာပဲဖြစ်လက်မှာပဲခြေထောက်မှာပဲဖြစ်ပေါင်းမှာဖြစ်ဝမ်းပိုက်မှာကြောကိုယ်မှာစသည်ဖြစ်ပေါ့အသက်ကြီးလာတဲ့အမြတ်ခါတိုင်းနဲ့မတူတော့ပါဘူးနာနှုလုံးပြိုလုံးနဲ့အည်ဆိုတာတခြားစီပဲအသက်က40စလာပြီဆိုရင်တော့လာပြီအဖြူခွဲတွေရောအနီးခွဲတွေရောမဲခွဲတွေရောကွက်ပေါင်းမြောက်များစွာပဲပေါ်လာပြီအဲ့တော့ထင်ရှားတဲ့နေရာမှာမျက်နှာမှာပေါ်လာပြီဆိုရင်မနဲ့လေတွေ့ရတဲ့ပြိုင်နဲ့အရင်စိတ်တွေကြသွားတာပဲနော်တချို့များအတော့ကိုစိတ်စီးရသွားမယ်အိမ်နေမှာအဲ့တော့ဒါအည်ပြားရဲ့ဒါမတရီစရာတွေပေါ့နော်ဒါမှဘာမှဂုဏ်ယူစရာတခုမှမရှိပါဘူးဒါကုအတုပကြီးပါပဲအဲ့တော့အဲ့ဒါဆင်ញင်သုံးသပ်လိုက်မယ်ဆိုလို့ရှိရင်ဒါအတုပအနေနဲ့နှလုံးသွင်းလိုက်မယ်ဆိုလို့ရှိရင်အဲ့တော့လောဘတရားဆိုတာညော့သွားတာပါပဲဒါနေစဉ်နဲ့အမြတ်တို့ကရည်ချိုးရတယ်ပွားတိုက်ရတယ်ခြေတလက်တညှရတယ်ခေါင်းဖိရတယ်ခေါင်းလျှော်ရတယ်ဆိုတော့အဲ့ဒါခန္ဓာကျွန်းခန်းနေရတာပေါ့နေ့တိုင်းမသိလို့လားတခြင်းတကြောကြောနဲ့တခြင်းဆိုရင်လည်းအဲ့ဒါမလားခြေတလက်တွေအမှန်အဲ့ဒါဆင်းရဲမှုကောင်းတယ်နော်ဆင်းရဲနော်ဆင်ញင်မှုရှိလို့ရှိရင်အဲ့ချိန်မှာဒီသမထဘာဝနာအစစ်မဲ့ထားတာပေါ့ဒါမာဟုလို့စိတ်ဖြစ်နေတာဒါလက်သေးညှက်ရင်လည်းနှလုံးသွင်းလို့ရှိရင်ဒါမာဟုလို့စိတ်ဖြစ်ပါလေဒါသပင်ဖြီးတဲ့အခါမှာကောင်းလျှော်တဲ့အခါမှာပွားတိုက်တဲ့အခါမှာအဲ့ဒါနှလုံးသွင်းမှမှုစိတ်အမှန်တရားရေးကြည့်ပါလေနော်အဲ့ဒါအာတုပတွေမလားဆိုတော့မခသေးပါဘူးနော်သူကမမြဲတဲ့သဘောတွေမမြဲလို့လည်းပဲသပင်တွေကအယောင်တွေပြောင်းတာပေါ့နော်ဟိုးစာပေတွေကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒီတော်ထွက်သွားကြတဲ့ပုံကိုယ်တွေနော်စိတ်ကြောရင်းနဲ့အများကြီးပါတယ်အဲ့လိုပဲသပင်ကနေစတာပါပဲနော်မှားထားတဲ့စက်တာတွေကိုတကယ်လို့များသပင်ဖြူတာတစ်ချောင်းတွေ့လို့ရှိရင်သူပြဖို့တွေ့တဲ့ချိန်မှာနှုတ်ပြီးတော့ဒါမှဆက်ကတ်တာပဲဘင်းကိုအဲ့ဒါကြည့်ပြီးတော့တန်ဝင်းကယူပြီးတော့တိုင်းနိုင်ငံကိုသားတော်ကိုအားပြီးတော့တော်ထွက်ကြတာပဲဒါခုခေတ်ကျပဲနဲ့လေသပင်ဖြူတွေ့တဲ့အခါမဲ့လည်းအယောင်ဆိုးတာပေါ့အဲ့ဒါပြောတယ်လောဘအတော်မတတ်နိုင်ဘူးဖြစ်နေတယ်နော်လောဘအတော်မတတ်နိုင်ဘူးဖြစ်နေတယ်ရောင်ဆိုးရတယ်သွားကြပြန်တော့ဘယ်နဲ့လဲသွားကျိုးလာတဲ့ခါကျနည်းနည်းရိုင်းလာတဲ့ခါကျရင်စိတ်ချမ်းသာရလားဘယ်စိတ်ချမ်းသာမလဲအဲ့ဒါကြံပန်ပြီးတော့အဲ့ဒါကောင်းအောင်လုပ်ရတာပဲဒါမမြဲတဲ့သဘောလေနော်မမြဲတဲ့သဘောပြရင်ဒါကိုယ်တရားနဲ့ရှုရမှာနော်တရားနဲ့ရှုရမှာသွားရင်ကောင်းတဲ့ဟာငါသွားပြီလို့ကောင်းလာတာညာနဲ့ကိုယ်ပြောစရာလည်းမလိုနော်အဲ့ဒါအနိစ္စသဘောသွားရမမြဲတဲ့သဘောနော်မမြဲတဲ့သဘောမြဲအောင်ကိုယ်လုပ်လို့ရပါမလားမရပါဘူးအနတ္တသဘောဘာမှအဆိုးမရပါဘူးသူ့အချိန်ကအချိန်နာတော့လေသူ့ဟာနဲ့သူ့သဘောနဲ့သူ
ဖောက်ပြန်ပြီးတော့ဖြစ်လာတာပဲအဲ့တော့ဒီမမြဲတဲ့သဘောလေးကြည့်ရမယ်ဆင်းရဲတဲ့သဘောတွေအဆိုးမရတဲ့သဘောတွေဒီအတုပသဘောတွေဒါနှလုံးသွင်းလိုက်မယ်ဆိုလို့ရှိရင်လောဘဆိုတာသူ့တိုင်းသာရောက်တော့အများကြီးရောသွားမှာပဲအဲ့လိုဖြစ်စေခြင်းပါလေနောက်အဲ့လိုဖြစ်စေခြင်းပါလေအဲ့တော့မိမိခန္ဓာကိုယ်လေးထုံနေတကောင်းမယ်တဘာတော့ပုဂ္ဂိုလ်ခန္ဓာကိုယ်လေးထုံနေတကောင်းမယ်အဲ့တော့ကိုယ်ပေါ်မှာတာယာမှုဆွဲလမ်းမှုမရှိတယ်လို့တဘာတော့ပုဂ္ဂိုလ်လေးကိုယ်လောဘတရားဆိုအလိုလိုရော့သွားမှာပဲနော်အဲ့ဒါခန္ဓာကိုယ်နဲ့ပတ်သက်တာပေါ့ပြီးတော့စိတ်ဥစ္စာနဲ့ပတ်သက်တာစဉ်းစားကြည့်လိုက်ပါဦးဘယ်လိုစဉ်းစားမလဲဆိုတော့ဒီမှာလောဘတရားဒေါသတရားမောဟတရားဒီနေတဲ့နဲ့အောင်ဒီမမြဲတဲ့ဘောကစဉ်းစားလောကကြီးမှာတက်ရှိကောတက်မဲ့ကောအကုန်လုံးဟာမြဲတဲ့ဘောမရှိဘူးနော်မမြဲတဲ့ဘောကစဉ်းစားအဲ့ဒါမှမစဉ်းစားဘူးဆိုလို့ရှိရင်တော့သူဒီလိုဖြစ်လိမ့်မယ်မထင်ဘူးပြောကြတယ်မှာဒီလိုဖြစ်လိမ့်မယ်မထင်သူစိတ်ပြောင်းသွားလိမ့်မယ်မထင်ဘူးအဲ့ဒါအကြီးကျယ်စိတ်ဒုက္ခတွေရောက်ပြီးတော့အဲ့ဒါမှရင်ကျိုးပြီးတော့နော်အဲ့ဒါခဏခဏတွေ့နေရတယ်ဆိုတော့အဲ့ဒါဘာကြောင့်လဲဒီကြိုတင်ပြီးတော့နှလုံးသွင်းထားမှုမရှိလို့ဒါမမြဲတဲ့သဘောလေအဲ့တော့မမြဲတဲ့သဘောကိုစဉ်းစားထားမှာလောကကြီးဘာမှမြဲတာမရှိပါဘူးဖြစ်လာတဲ့ခါကျတော့လေဒါသူ့သဘောသူပြနေတာပဲဒါငါကလည်းကိုကနှလုံးသွင်းထားတယ်ဆိုတော့စိတ်ဒုက္ခဖြစ်တာတော့မှပဲအများကြီးတက်တာတော့ပေါ့နော်ယာနှုံးပြမဖြစ်ဘူးပေါ့နော်ဒါကြောင့်ဒီလောဘတရားဒေါသတရားဒါစိတ်မချမ်းသာဘူးဆိုတာပါလေဒေါသနော်စိတ်မချမ်းသာဘူးစိတ်ညစ်လိုက်တာအဲ့ဒါဒေါသတရားတွေပေါ့ဒေါသတရားကြီးမားမားမဖြစ်အောင်ပေါ့ဂျူနေပြီးတော့ဒီလမ်းတော်တွေ့မှုရှိရပါလေအဲ့ဒါကိုယ်စီစဉ်ဥစ္စာရဏဆိုစဉ်းစားကြည့်တကယ်ကိုမမြဲတာနော်မမြဲလို့လည်းပဲစဉ်းစားကြည့်ဘာမစိုးအမကန်နေမဝယ်ရဘူးလားဝယ်ရတယ်ဒီမဲ့မစိုးထားနဲ့လေကိုယ်ကျမ်းမာရေးကတသက်လုံးကောင်းမယ်လို့ဒီလိုမြဲမယ်ဆိုလို့ရှိရင်ဒီမှာအမကန်နေကျမ်းမာရေးအမကန်ဝယ်စရာပဲလို့မလဲဟုတ်တော့မလားစိတ်မချလို့လေကျမ်းမာဆိုတာကျမ်းမာရေးဆိုတာပြောလို့ရတာမဟုတ်ဘူးတရားစီကံသွားလိုက်ရစီုံတက်လိုက်ရရင်ဒါပဲစားအများကြီးကုန်မှာရှိတာပြုတ်ကုန်မှာပဲဒါကြောင့်ဝယ်ထားမှာဖြစ်မှာပဲအဲ့ဒါကျမ်းမာရေးရဲ့မမြဲပုံလေစိတ်မချအောင်စိတ်မချလို့လဲဝေရတယ်အဲ့တော့အသက်အာမခံလည်းမဝေရဘူးလားဝေရတယ်နော်အိမ်နေစဉ်းစားကြည့်အိမ်အာမခံလည်းမဝေရဘူးလားဝေရတာအကုန်လုံးဝေရတာကြီးပါပဲနော်အိမ်တို့ဆိုင်တို့ကားတို့ဘာတို့အကုန်လုံးအဲ့ဒါမမြဲလို့ပေါ့နော်ဒါကနှလုံးသွင်းရတကယ်ကိုမမြဲတာအဲ့မမြဲတဲ့သဘောသိထားတာကကြတော့အဲ့ဒီပုံမှာယာနှုံးပြီးဆွဲဆွဲလန်းလန်းဖြစ်ပါအောင်မလားဘယ်ဖြစ်တော့မလဲကိုဘိုးတို့ရဲ့တဘာဝလူရဲ့တဘာဝဆိုတော့အနေများတော့ဒါကာမဘုံဆိုတော့ကာမဘုံသားဆိုတော့လူချင်းမှုတာယာမှုလောဘတရားတော့ရှိကြတယ်ဒါကြီးပါပဲနော်ဒါမဲ့ကြီးမားမားမဖြစ်အောင်ပေါ့ဒီဒါကြောင့်ဒီဖျားပြီးတဲ့နေနဲ့အတို့အပြီးဓမ္မလေ့လာတယ်ဖရန်တရားလေ့လာတယ်ပြိဿသမုပ္ပါတရားနာယူတယ်လေ့လာတယ်ဆိုတာအဲ့ဒါလိုအမှန်တရားတွေသိပြီးတော့ဒီလောဘဒေါသမောဟတရားတွေထိုက်တဲ့လောက်ပေါ့နော်ဒီသူရဲ့အရှင်အောင်တွေနေတဲ့နဲအောင်ပေါ့ဒါဝိပဿနာတရားအာမထုတ်နိုင်တဲ့ပုဂ္ဂိုလ်များအနေနဲ့ဒီမှာဒီနှလုံးသွင်းမှလို့ရှိရင်ဒီလောဘဒေါသမောဟတရားတွေကဒီကလေးတွေရောက်သွားနိုင်ပါလေရောက်သွားနိုင်တဲ့အတိုင်းပါပဲဒုက္ခတရားဆိုတာလေရောက်မှာပဲဒီလောဘတရားဆိုတာစဉ်းစားကြည့်သစ္စာနဲ့ကြည့်ပြီးတော့သမုဒိယသစ္စာပါပဲနော်ဒါဒုက္ခဖြစ်ရဲ့အကြောင်းတရားပါပဲသစုံတစ်ခု
သက်ရှိပဲဖြစ်ဖြစ်သက်မဲ့ပဲဖြစ်ဖြစ်ပေါ့အဲ့ဒီပေါ်မှာလောဘဆိုတဲ့တရားဖြစ်လာပြီးတွေ့တာလာပြီးဆိုလို့ရှိရင်နောက်ပါကျိုးပေးမှာလေဒုက္ခပဲကျိုးပေးမှာပဲနော်စိတ်ဆင်းရဲမှုဧကမုတ်ချပဲအနေနဲ့မြန်ပဲအနေနဲ့ဝေးအနေနဲ့မြဧကမုတ်ချဒီလောဘတရားဟာတဏှိကြဒုက္ခပေးမှာပဲအနေရကနေဆုံးတော့လောဘတစ်ခုဆိုတာဒုက္ခတစ်ခုတော့ဖန်တီးပေးမှာပဲအကျိုးပြုမှာသိကြပါလေအများသောအားဖြင့်ဒီမှာလောဘတစ်ခုကဒီမှာဒုက္ခတစ်ခုလည်းအကျိုးပေးတာမဟုတ်ဘူးဒုက္ခပေါင်းမြောက်များစွာပြီးတတ်ပါလေနော်စဉ်းစားကြည့်လေနော်ခင်ဗျားတို့လူပေါင်းလူလောကလူတဘာဆိုပူပြီးမှာပေါ့နော်ဒီကိုယ့်ရဲ့လောဘတစ်ခုကြောင့်တွေ့တာမှုဆွဲလန်းမှုတစ်ခုကြောင့်ဒုက္ခပေါင်းဘယ်လောက်များခဲ့တယ်ဆိုတာစဉ်းစားကြည့်ဒါတစ်ခုလေနော်တစ်ခုလေအဲ့တော့လောဘမြောက်များစွာတွေ့တာမှုရှိမယ်ဆိုလို့ရှိရင်တော့ဒါရောမနေနဲ့တော့ဒုက္ခကတော့မှလမ်းမဆုံးနေစင်နဲ့အများပဲအဲ့ဒါပူပင်တော့ကဒီဆိုရင်မှုတွေပူဆွေးမှုတွေအဲ့ဒါဖြစ်နေကြတာအဲ့တော့လောဘကြောင့်ဒါကြောင့်အဲ့ဒီခုနပြောသလိုပေါ့လောဘရဲ့ဒီဂရီတို့ကိုလျှော့နိုင်အောင်သတ်နေဆုံးဒီနှလုံးသွင်းမှန်ဖို့ရည်ကြီးပါလေဒါသူရပြစ်တဲ့ကိုကသိရမှာနော်လောဘရှိတဲ့အတွက်ကြောင့်ဒီလိုအပြစ်တွေကိုခံစားမှာနော်အနေနဲ့မြန်တွေ့ရမှာပဲအတိတဲ့ခါကျတော့ကိုယ်ပဲသိဆွဲလန်းတော့မလဲနော်တိတ်ကြီးတော့ပဲဆွဲလန်းတော့မတကယ်မမြဲတဲ့သဘောကမမြဲတာကိုရလာတဲ့ခါကျအချိန်မှာကိုယ်လည်းစိတ်ဖြည်နေတာပေါ့နော်စိတ်ဖြည်နေတာပေါ့တရားလက်လို့မဖြစ်ဘူးပေါ့ဒါကြောင့်ဒီလောဘရဲ့ဒီပေးလာမယ့်အကျိုးတရားတွေဒေါသပေးလာမယ့်အကျိုးတရားတွေကိုကသိဖို့လိုပါတယ်အဲ့တော့လောဘဆိုခုနပြောသလိုဒီဒုက္ခရဲ့အကြောင်းတရားဆိုတာသိကြပါလေနော်အဲ့တော့ဒေါသကြည့်လိုက်စမ်းမအောင်ဒေါသဖြစ်လာပြီဆိုလို့ရှိရင်ဒေါသရဲ့ပြစ်စအများကြီးရှိပါတယ်နော်အများကြီးရှိပါတယ်ဥစွာပရမအစနာကြီးကိုယ့်ရဲ့နှလုံးကိုကိုယ့်ရဲ့ခန္ဓာကိုယ်ကိုယ့်ရဲ့စိတ်ကိုအញ្ញံဖြစ်စေတာပဲဒေါသလည်းဖြစ်လာကိုနှလုံးခုန်တာမမှန်တော့နော်မျက်နှာလည်းပုံမှန်မဟုတ်တော့စိတ်ကလည်းအញ្ញံညစ်သွားပြီအချိန်မှာဒါကြောင့်ဘယ်လိုတွေ့ရမလဲဒေါသရဲ့အပြစ်ကအမှန်တမ်းကြီးမားပါလေသိပြီးတော့လေဆိုကြပါစို့ကိုယ့်ရဲ့အိမ်ကြီးဟာဌာနမှာတယောက်ကနေပြီးတော့ဒေါသထွက်လာပြီဆိုရင်တော့မိသားစုဆိုကြ10ယောက်လောက်ရှိတယ်ပေါ့အကုန်လုံးကဒီကြားနဲ့9ယောက်ပဲနဲ့အကုန်လုံးစိတ်ဆင်းရဲမှုဖြစ်မှာပဲအဲ့ဒါတယောက်ကဒေါသထွက်လာတဲ့ပြိုင်နဲ့တိတ်နာလုံးရဲ့စောစောပိုင်းကတော့ဓမ္မတချင်းတွေကြောဆိုရင်ဆိုမှာကပျော်ပျော်ရွှင်ရွှင်နဲ့ရေရေမောမောနေကြတယ်တယောက်လည်းဖောက်လာတော့ဒေါသလည်းထွက်လာတော့တိတ်နာလုံးကတိတ်ပြီးတော့ဒါလည်းသွားတာအဲ့ဒါဘာဖြစ်တယ်လဲဆိုတော့ကိုယ့်ရဲ့ဒေါသအကြောင်းနော်ဒီဒေါသတလုံးကြောင့်အများရဲ့စိတ်ချမ်းသာမှုကဖြစ်စီတဲ့လူဖြစ်သွားတာပေါ့နော်ဒါလည်းတွေးရမယ်လောဘဒေါသဆိုမကောင်းပါလားငါနဲ့ထိခိုက်တာမဟုတ်အကုန်လုံးပတ်ဝန်းကျင်အကုန်လုံးကိုထိခိုက်နေတာအဲ့တော့စိတ်တွေမှာထားမှာငါကြောင့်တပါးသောပုဂ္ဂိုလ်တွေစိတ်မစင်းအောင်ငါနေပါမယ်မထိခိုက်အောင်နေပါမနစ်နာအောင်နေပါမယ်ဆိုတဲ့စိတ်မျိုးမွေးရဒါတိတ်ဒါမွေးရဒါလေ့ကျင့်ရမှာနော်လေ့ကျင့်ရမှာလေ့ကျင့်လို့ရှိရင်တော့ဒါမဖြစ်နိုင်စရာအကြောင်းမရှိပါဘူးနော်ဘုရားအဋ္ဌာန်တော့လှုပ်ထားစီခြင်းပါလေဘယ်လိုအဋ္ဌာန်ပြုရမလဲဆိုတာသစင်ပေါ့လေအိယာထခြင်းကစပြီးတော့ကိုယ်ချိန်ကစပြီးတော့ဒီ7 နာရီထိပေါ့လေမွန်တက်7 နာရီထိငါဒေါသမထွက်မိအောင်ထိနေဆောင်ရောက်ပဲဒိဋ္ဌာန်ပြုပေါ့နော်ဒေါသထွက်တဲ့
ဖို့အချိန်ဒီပေးလာလို့ရှိရင်ကိုကဓမ္မအဋ္ဌာန်ကပြုတာငါအဋ္ဌာန်ပြုတာဒေါသထွက်လို့မဖြစ်ဘူးဒီလိုပဲကိုယ်စိတ်ကိုနှီးပေါင်းစုံနဲ့လေနှီးပေါင်းစုံနဲ့ဒီအသုံးချပြီးတော့ဒေါသမဖြစ်အောင်လုပ်ရမှာပဲနေဝေရသွားတဲ့ပုဂ္ဂိုလ်ဟာဒီတစ်နေ့လုံးပေါ့ဒါ extension လုပ်ပြီးတော့ခုချိန်ကစားပြီးမို့အဲ့ရဝင်တဲ့အချိန်ဒီဒေါသမဖြစ်အောင်နေပါမယ်အဲ့လိုတော့မှန်မှန်နှလုံးနဲ့တွေးမယ်အဋ္ဌာန်နဲ့ပြုမယ်ဆိုလို့ရှိရင်ဒေါသဓမ္မ10ချိန်ထွက်မှစား5ချိန်လောက်ပဲထွက်မှာပဲနော်အဲ့တော့အဲ့လိုလည်းဖြစ်စေခြင်းပါလေနော်ဒေါသရဲ့အပြစ်တွေအများကြီးရှိပါတယ်ဆိုတာကပြီးတော့လေပြီးတဲ့အခါမှာဒေါသပဲထွက်တော့မလဲနော်ဒီစာပေထဲမှာတော့ပြထားတာအများကြီးပေါ့ဒေါသထွက်တယ်ဆိုတာဒီဒေါသဆိုတာအစိတ်ပါပဲနော်အစိတ်ပါပဲအစိတ်ကကိုယ်နှလုံးသားထဲမှာရှိနေတယ်ဆိုတော့ဒီပုဂ္ဂိုလ်ဘယ်တော့မှချမ်းချမ်းသာသာနေရမှာမဟုတ်အဲ့လေနေရလဲဆင်းရဲမှာပဲအဲ့လေဆင်းရဲမှာပဲဒါပဲအစိတ်ကရှိနေတယ်ဆိုတော့လေအဲ့တော့အစိတ်ကဘယ်လိုမှကိုယ်စီထည့်ထားတာမဟုတ်ကိုယ့်အကူထည့်ထားတာနော်ဒါကြောင့်ပယ်ရမှာနော်ပယ်ရမှာအဲ့တော့ဒီမှာစိတ်နဲ့တူတဲ့ဒေါသကိုလက်မခံထားပါနဲ့တော့မိခဲတယ်တူပါတယ်တော့မိခဲဆန္ဒကြီးလောင်းနေတာကိုလောင်းမြိုက်နေတာကိုကိုင်းနေမယ်ဆိုရင်တော့စဉ်းစားကြည့်ကိုဒေါသထွက်ပြီးသူများကိုတွားပြီးတော့ပျက်စီးအောင်နစ်နာအောင်လုပ်မယ်ဆိုတော့ကိုကမိခဲကိုင်းပြီးတော့လုပ်မယ်ဆိုတော့ကိုလက်ကအရင်မေးလောက်မှာပဲနော်သူအပြစ်အများကြီးပေါ့နော်အများကြီးပါပဲအဲ့တော့ဒေါသဖြစ်တဲ့ပုဂ္ဂိုလ်ကမျက်နှာအစင်းကလည်းမလှဘူးနေရထိုင်ရလည်းမတမတာမချမ်းမတာအမှန်ဆင်းရဲပါတယ်အဲ့တဲ့ခါလဲဆင်းရဲအိတ်နေရအဲ့တော့စိတ်ဥစ္စာရဏလည်းပျက်စီးတာပဲဒေါသကြောင့်ကိုဒေါသထွက်လို့ပြောလိုက်တဲ့စကားတစ်ခွန်းကြောင့်လှုပ်လိုက်ရတဲ့ကိစ္စတစ်ခုကြောင့်ပြလိုက်တဲ့အမူအရာကြောင့်ကိုယ်မှာနစ်နာမှုအများရှိပါတယ်ကိုယ့်ရဲ့ဂုဏ်နဲ့နစ်နာမှုရှိတယ်ကိုယ့်ရဲ့စိတ်ဥစ္စာလည်းနစ်နာမှုရှိတယ်အဲ့တော့ကောင်းပါလေတော့မကောင်းပါဘူးတကယ်လို့သူများအလုပ်သွားလုပ်မယ်ဆိုလို့ရင်မနဲ့လေဒေါသထွက်ပြီးတော့ရံဖြစ်မယ်ဆိုတော့အဲ့ဒါအလုပ်တော့ပြုတ်သွားနိုင်တယ်နော်အလုပ်ပြုတ်သွားနိုင်တယ်တချို့များထောင်းတော့ရောက်သွားနိုင်တယ်ဒီဒေါသရဲ့အဖြစ်အများကြီးပေါ့နော်သူတစ်ပါးအလုပ်ပဲသွားလို့မလားနော်အဲ့ဒေါသထွက်တဲ့ချိန်မှာကိုယ်နစ်နာမှုအများကြီးရှိပါတယ်ကိုယ်ပိုင်လုပ်လေဒေါသထွက်လို့ကတော့ဒါစကားမပြောတာအကောင်းဆုံးပါပဲနော်ဒေါသဖြစ်တဲ့အခါမှာလုံးဝစကားမပြောဘဲနဲ့ကိုဒီကိုဟန်ပေါ့ဘုရားကုံပဲအာယုံပြူမလားမရိပ်ပဲယူမလားနော်ခက်လီဝန်လေးကိုခပ်ပြင်းပြင်းရှူပြီးတော့ရှူမှမလားခက်လီဝန်လေးတင်းနဲ့တုံးနဲ့ပဲရီမလားစသည်ဖြင့်ပေါ့လေဒီပေါင်းစုံပေါ့ဘယ်နည်းပဲတုံးပေါ့အဲ့ချိန်မှာစကားမပြောတာအကောင်းဆုံးပါပဲပြောလိုက်မယ်ဆိုရင်တော့ဟုတ်တာတော့မှပဲအတန်ကပုံမှန်မဟုတ်တဲ့အတွက်အတန်ဆိုတာစိတ်တစားရုပ်ပဲနော်အဲ့ဒါစိတ်တစားရုပ်ဆိုတာကိုယ်အမူအရာတာပြောတာမဟုတ်ဘူးနော်ဒီမှာဒေါသဆိုတာအကြောင်းတရားစိတ်တစားရုပ်ဆိုတာအကျိုးတရားပြောတာတယ်မလားအဲ့တော့အတန်ကလည်းဒီဒေါသကြောင့်ဖြစ်ပေါ်လာတာဒါလည်းစိတ်တစားရုပ်ပဲနော်အဲ့ရုပ်ကလည်းစဉ်းစားအတန်နားထောင်လို့မကောင်းတော့ပါဘူးနားတော့မကောင်းတော့ကိုယ့်အတွက်အမှန်တန်နဲ့နာမှုရှိတယ်။ဒါကြောင့်ဒေါသထွက်တဲ့အချိန်မှာစကားမပြောတာကောင်းဆုံးပါ။ဒေါသအရှိန်ပြေသွားတဲ့ခါကျမှပြောချင်တာပြောဆိုချင်တာဆိုပေါ့။နော်။ဒါလည်းအလေးကျင့်ဆိုလို့ရပါလေ။နော်။ဘုရားဟောတဲ့တရားတွေထူးအပြင်အပြီးဓမ္မတရားဆိုတာဒါစိတ်အကြောင်းပါပဲ။နော်။စိတ်အကြောင်းကိုလေ့လာနေတာ။စိတ်အကြောင်းလေ့လာပြီးတော့ဒီမှာဘယ်ပုံပဲနည်းနေထိုင်ရမလဲဘယ်ဝင်ပဲနည်းစဉ်းကျင်ရမလဲစိတ်တွေမကောင်းတဲ့စိတ်တွေပပြအောင်ပေါ့ဒီနော်ကောင်းတဲ့ကုသိုလ်စိတ်တွေဖြစ်လာအောင်ဘုရားဤပေါင်းစုံနဲ့ဟောထားတာနော်ကိုယ်စိတ်လေးလာတယ်ဆိုတော့ဒါပြီးတော့မှလေးလာစာစောက်ရဲ့အာလေးလာတော့မဟုတ်ပါဘူးနော်ကိုယ့်ရဲ့စိတ်အကြောင်းကိုလေးလာနေတာကိုယ့်ရဲ့ဘဝအကြောင်းကိုလေးလာတယ်ကိုယ့်ဘဝကောင်းတဲ့ကောင်းအောင်ကိုယ်စိတ်မြင့်မြတ်တဲ့မြင့်မြတ်အောင်အာကုသိုလ်တွေနဲတဲ့နဲအောင်ကုသိုလ်တရားတွေများတဲ့များအောင်
ဒါဒီလိုပဲလေ့ကျင့်ရမယ်နော်လေ့လာမယ်လေ့ကျင့်ရမယ်ဟိုမှာလောဘကနေပြီးတော့ဒါအာလောဘဖြစ်အောင်ဒေါသနဲ့အာဒေါသဖြစ်အောင်မောဟမောဟဖြစ်အောင်ဒါကိုပြင်ရမယ်လေပြောင်းအောင်ပါပေါ့နော်အဲ့ဒါဒီပေါင်းစုံနဲ့စင်ញင်နှလုံးသွင်းမှုစတာပြုရပါတယ်နော်အဲ့တော့ဒေါသထွက်လို့ကတော့စဉ်းစားကြည့်အချမ်းညာပေါင်းနေဘလို့မှကိုယ်အနာမှမနေခြင်းပါဘူးဒါဘလို့မှမနေခြင်းဘူးဒါတဘာဝပဲနော်ကိုယ်မိတ်ဆွေရဲ့အပေါင်းနေတဲ့ကိုယ်အနိနာမှမနေခြင်းဘူးအချမ်းညာနေကပျော့ပျော့သွားမှာပဲနော်အဲ့တော့ကိုယ်မိတ်ကောင်းဆွေကောင်းရှိတာတော့မှပဲတခြားသွားတော့မှာပဲအဲ့တော့ဒေါသထွက်တဲ့ပုဂ္ဂိုလ်ဘလို့မှမကြိုက်ပါဘူးနော်လူမဆိုတာတိရစ္ဆာန်မှမကြိုက်ပါဘူးနော်တိရစ္ဆာန်မှမကြိုက်ပါဘူးနော်အိမ်မွေတိရစ္ဆာန်ရှိတဲ့ပုဂ္ဂိုလ်ပူတည်မှာပေါ့နော်ဒေါသအတန်ခပ်ပြင်းပြင်းခပ်မာပြောလိုက်လို့ရှိရင်တို့သိတာပဲနော်တို့လုံးဝမကြိုက်ဘူးအဲတိရစ္ဆာန်လူမဆိုတိရစ္ဆာန်မှမကြိုက်ဘူးဆိုတော့ဒီဒေါသကိုယ်တတ်နိုင်ဆုံးကိုယ်ရှော့နိုင်အောင်တော့ဒါလုံးဝမှာပေါ့နော်မေတ္တာတရားဆိုတော့ပွားတယ်နော်ပုဂ္ဂိုလ်နဲ့ဆိုင်လို့ရှိရင်မေတ္တာပွားတော့ပေါ့နော်အဲဒေါသနဲ့ကိုပြောထားလို့ပေါ့ဒေါသနဲ့ဒီဒေါသနဲ့တည်သွားမယ်ဆိုတော့ဒါပဲလေးပုံပဲညာတော့ပြင်ငရဲပုံပဲအဲလိုမဖြစ်ရလေအောင်မေတ္တာတရားဆိုတော့ထားလေနော်မေတ္တာတရားထားလို့ရှိခုနပြောသလိုဒါနကုသိုလ်လည်းပြုနိုင်ဝင်ရှိတယ်သီလတရားလည်းမြဲနိုင်ဝင်ရှိတယ်နော်ခုနဒေါသအာဃာတစသည်ဖြစ်မို့အဲ့ဒါလေးပယ်နိုင်တယ်မေတ္တာတရားများများပွားပြရမယ်လူလောကမှာအမှန်တန်လိုအပ်ပါတယ်ဒါကိုယ်ပုံမူလေးသာရေးပါပဲနော်ကိုအလေးကျင့်စလို့ရပါဘယ်လိုမှမွေးလာကြတဲ့ဒီမှာမေတ္တာတရားပါလာကြတာမဟုတ်ပါဘူးဒီလိုပဲနော်ဒီပြည်တဲ့နောက်မှာကိုယ်ကိုလေ့ကျင့်ရတယ်နော်လေ့ကျင့်ယူရတယ်အဋ္ဌာမြူရတယ်အာယုပြောင်းစရာအများကြီးပါပဲနော်မကောင်းတဲ့အာယုစိတ်ထဲမှာမထားမြဲကောင်းတဲ့အာယုကိုပြောင်းပြရမယ်နော်မေတ္တာတရားဆိုအမှန်တရားရေးကြည့်ပါလေနော်ရေးကြည့်ပါလေဒီတပါတော်ပုဂ္ဂိုလ်ကဒေါသထွက်နေမယ်ဆိုလို့ရှိရင်တွေးလိုက်တိုင်းစိတ်မချမ်းသာဖြစ်မှာပဲအဲ့တော့စိတ်မချမ်းသာဖြစ်ဆိုတော့ဘာကြောင့်ကိုယ့်ကိုစိတ်မချမ်းသာဖြစ်အောင်လုပ်ရမှာလဲကိုယ့်အချိန်ကအမှန်တော့တန်ဖိုးရှိတာနော်တန်ဖိုးရှိတဲ့အချိန်ကိုဒေါသနဲ့အချိန်မကုန်ပါစေနဲ့နော်ဒီပြင်နေနဲ့နော်ပြောင်းပြီးတော့ဒါစဉ္ញနှလုံးသွင်းရမယ်အဲ့ဒါကဒီလောဘတရားဒေါသတရားမောဟတရားဒီနည်းတဲ့နည်းအောင်ပေါ့ဒါလေ့ကျင့်ရမယ်နည်းတွေပေါ့စဉ္ញနှလုံးသွင်းရမယ်နည်းတွေပေါ့နော်အဲ့ဒါလည်းမကပါဘူးနော်များသောအားဖြင့်တော့ဒီမှာအကုသိုလ်ဖြစ်တယ်ဆိုတာကမောဟအကြောင်းပါပဲမသိလို့အမှန်တရားကိုမသိလို့ဒီလောဘဖြစ်တဲ့ဒေါသဖြစ်ကြတယ်လောဘဒေါသဖြစ်တဲ့အတိုင်းမဟုတ်တာလုပ်တယ်မဟုတ်တာပြောတယ်မဟုတ်တာကြံတယ်အဲ့ဒါမောဟအရင်ခံပါပဲအဲမောဟရဲ့နောက်မှာနည်းနည်းဒီအကုသိုလ်ဖြစ်အောင်လုပ်ပေးတာဘယ်လိုလဲဆိုတော့ဒါအရှက်မရှိမှုအကြောက်တရားမရှိမှုဒါနောက်လိုက်ပဲနော်စဉ်းစားရင်လောကကြီးမှာလေဒီအရှက်ကြောက်တာမရှိဘူးဆိုရင်တော့ဒါမဟုတ်တာလို့မဟုတ်တာပြောမှာပဲအရှက်တရားကြောက်တရားရှိလို့ရှိရင်တော့ဒါဟိရိဩတ္တပခေါ်တာပေါ့နော်ဟိရိဩတ္တပတရားရှိတဲ့ပုဂ္ဂိုလ်များမှာစဉ်းစားကြည့်မကောင်းတာလုံးမှာမဟုတ်မကောင်းတာလည်းပြောမှာမဟုတ်မကောင်းတာလည်းကြားမှာမဟုတ်အားရှက်စရာကြီးအားကြောက်စရာကြီးအဲ့တော့ဟိရောတပါဆိုတဲ့အရှက်ကြောင့်ရှိဖို့လည်းအမှန်တန်ရေးကြည့်ပါလေအဲ့ဒါဘယ်လိုနှလုံးသွင်းရမလဲဆိုတာစဉ်းစားကြည့်နော်ဖခင်အနီးပေါင်းစုံသင်ပြပေးတာနော်ဟိရိတရားအရှက်တရားရှိဖို့အတွက်ကစဉ်းစားကြည့်တယ်ဒါနှလုံးသွင်းမှန်ဖို့ဆိုတာလေးဒီမှာလူတိုင်းနဲ့သက်ဆိုင်ပါတယ်နော်တရားအာထုတဲ့ပုဂ္ဂိုလ်အာမထုတဲ့ပုဂ္ဂိုလ်ကိုဟိရိတရားဆိုတာရှိဖို့တင်ပါတယ်ကိုယ်တခုလောက်တော့မယ်ပြောတော့မယ်ဆိုလို့ရှိရင်ကိုလုံးမယ်အလုပ်ပြောမယ်အပြောဟာ
ကိုယ်လည်းထိခိုက်တဘာပုဂ္ဂိုလ်လည်းတို့ထိခိုက်တယ်လို့ဒါထိခိုက်မှုရှိနေတယ်ဆိုရင်တော့ဒါဘယ်လုပ်တယ်မလဲဘယ်ပြောတယ်မလဲအဲ့တော့မလားနော်မလုပ်တယ်ဘူးမပြောတယ်ဘူးအဲ့ဒါကိုယ့်ရဲ့အသက်ကိုလည်းကြည့်လိုက်ပါဦးငါကလေးမဟုတ်တာကြီးငါအသက်ဒီလောက်လည်းရှိနေပြီငါအသက်ကအခု30ရှိနေပြီ40 50 60 90ရှိနေပြီဒီလောက်သွားလို့တော့မတော်ပါဘူး80ရာကြီးတဘောနော်ဒီလိုပြောမသွားပြောတာ80ရာကြီးအဲ့တော့ကိုယ့်အသက်ကိုကြည့်ပြီးတော့လေငါတက်ရွယ်နေဒီလိုပြောမသိဘူးလုပ်မသိဘူးအဲ့တော့စဉ်းစားကြည့်လောဘဒေါသဆိုတာညော့သွားနေတာပဲနော်ကိုယ့်အသက်ကိုအကြောင်းပြုပြီးတော့စင်ញင်နှလုံးသွင်းပြီးတော့လေတော့အဲ့တခါလေးကျတော့ဒီကိုယ့်ရဲ့ဂုံပေါ့ငါစာဒပိဒပဲငါလူကြီးတယောက်ပဲငါရာရှိတယောက်ပဲငါလူရဲ့အဖေအမေပဲစာတည်ဖြစ်ပေါ့လေနော်ဒီလိုသွားလို့တော့ဘယ်ကောင်းမလဲဒီသွားပြောတော့ဘယ်ဖြစ်မလဲရှက်စရာကြီးငါကုံနဲ့ဥဒရနဲ့လိုက်ကိုမလိုက်ဘူးစာတည်ဖြစ်ပေါ့အဲ့လိုစင်ရင်နှလုံးသွင်းလိုက်လို့ရှိရင်မကောင်းတာလုံးမှာမကောင်းတာလည်းပြောမှာမဟုတ်အဲ့တော့စင်ရင်ရတာပေါ့နော်ရှက်စရာကြီးဆိုတာကိုယ့်ရဲ့ကုံတော့ကိုကြောင်းပြုပြီးတော့ဒါစင်ရင်နှလုံးသွင်းရမှာပေါ့အဲ့ဒီခါလေးကျတော့ငါဒီလိုလုပ်တော့ပဲတော်မလဲငါမွဲတဲ့ပုဂ္ဂိုလ်မဟုတ်တာကြီးငါမှပစ္စည်းဥစ္စာရှိတာလည်းငါရှိနေတာပဲသွားလုပ်လို့ရှိရင်ဒါမဟုတ်သေးပါဘူးဒါစင်ရနာတွေအလုပ်နော်ဒီဘာမှမရှိတဲ့လူမွဲတွေအလုပ်ပဲငါသွားလုပ်လို့ရှက်စရာကြီးကိုရှိတဲ့စေးစိမ်ဥစ္စာရဏာတွေကိုအကြောင်းပြုပြီးတော့လေဒါမဟုတ်တာမလုပ်ဘူးပေါ့မဟုတ်တာမပြောဘူးဒါလေအဖေတလားနဲ့စင်ရင်သုံးသပ်ရတာပေါ့နော်အဲ့ဒီခါလေးကျတော့စဉ်းစားငါလှုပ်လိုက်တဲ့ဖြစ်ဘယ်လိုပဲမဆိုပေါ့နော်ပြောလဲဘုရုသားသမီးလေဘုရုသားသမီးလှုပ်တာပဲဆိုတော့ကိုမဟုတ်တဲ့တရားကိုမကောင်းတာလှုပ်တဲ့အတွက်ကြောင့်မဟုတ်တာပြောတဲ့အတွက်ကြောင့်ကိုမိဘသွားထိခိုက်တယ်ကိုဆရာသမားသွားထိခိုက်နေတယ်အဲ့တော့900အလုပ်ကြောင့်900ပြောကြောင့်900မိဘဒီဆရာသမားသွားထိခိုက်လို့ရှက်စရာကြီးဒါမလုပ်တင်ဘူးကိုရဲ့မိဘကိုရဲ့ဆရာသမားကိုလေဒီမှာစင်ရလုံးသွင်းပြီးတော့ဒါမကောင်းတာနေပြီးတော့ရှောင်ကျင်နိုင်တယ်ပေါ့လောဘဒေါသဆိုတဲ့တရားတွေကညော့သွားနိုင်တယ်နော်ကိုရဲ့မိဘမျက်နှာမပြတ်အောင်ဆရာသမားမျက်နှာမပြတ်အောင်နော်ဒါလည်းမကပါဘူးတို့အမေရိကန်နိုင်ငံမှာတည်တဲ့အတိုင်းလူမျိုးပေါင်းစုံလာနေကြတာကဘာရရကတယောက်ကဘာတစ်ခုလုပ်လိုက်မယ်ဆိုရင်တော့လာတော့မှာပဲသတင်းစာနဲ့ TV တွေကနေပြီးတော့သူကဘာလူမျိုးတော့ဘယ်ကလာတယ်ဘယ်နိုင်ငံလာလဲမေးမှာပဲဘယ်နိုင်ငံဘယ်လူမျိုးဆိုတော့လူမျိုးပါထိခိုက်တာရှက်စရာကြီးငါဒီလိုလုပ်လိုက်မယ်ဆိုရင်တမျိုးသားလုံးထိခိုက်နေတယ်ရှက်စရာကြီးအဲ့လောက်ဒီကိုလည်းတွေးရသူဆိုင်ရာခြေနေကြည့်ပြီးတော့ဗောလေဒါနှလုံးသွင်းစရာတွေတိုင်းနာစရာတွေစဉ်းကျင်စရာတွေအများကြီးပါနော်ကိုလုပ်တဲ့အတွက်ကြောင့်ကိုရဲ့လူမျိုးတွေကိုယ့်ရဲ့နိုင်ငံတွေမထိခိုက်အောင်ပေါ့အဲ့ဒီခါလေးကျတော့သာသနာတိလေကိုကတွေးရမှာငါဗုဒ္ဓဘာသာဝင်တယောက်ပါတကယ်လို့များဒါလေးလုပ်လိုက်လို့ရှိရင်ဒီလောဘအကြီးကျယ်ဖြစ်ပြီးဒေါသအကြီးကျယ်ဖြစ်ပြီးတော့ဒါမဟုတ်တာလုပ်လိုက်မယ်မဟုတ်တာပြောလိုက်မယ်ဆိုလို့ရှိရင်သူများသိသွားမယ်ဆိုရင်သူပြောမှာဒီလူကဘာသာကိုယ်ဝယ်လို့မသိပါဘူးတလောက်တော့ရင်ဆိုင်ပြုလုပ်တာပြောဆိုတာဗုဒ္ဓဘာသာဆိုရင်တော့ကိုယ်ရမကပါဘူးကိုယ့်ရဲ့ဘာသာတော်မှထိခိုက်နိုင်တယ်နော်ဒါတွေးရတော့ငါအတွက်ကြောင့်ငါတယောက်ကြောင့်နဲ့ငါဘာအကုန်လုံးတဘာသာလုံးသာသနာလုံးတော့ထိခိုက်နေဆိုတော့ဒါရှက်စရာကြီးမလုပ်တင်ဘူးအဲ့ဒါလည်းစဉ်းကျင်စရာတွေးခေါ်စရာအများကြီးပေါ့လေနော်အဲ့ဒါလေးချိန်ကအခြေအနေကြည့်ပြီးတော့ဒါတစ်ခုကိုစဉ်းကျင်သုံးသပ်ပြီးတော့နေမယ်ဆိုလို့ရှိရင်ဒီမကောင်းတာဘယ်တော့မှလုံးမဟုတ်မကောင်းတာဘယ်တော့ပြောမှာမဟုတ်အဲ့ဒါဟိရိတရားအရှက်တရားဆိုရှိရပါတယ်နော်ပြီးတော့အတ္တပါဆိုတဲ့အကြောက်တရားတဲ့စဉ်းစားကြည့်
ကိုပါတခုလုံးမယ်ဆိုလို့ရှိရင်လောကကြီးမှာနော်စိတ်ွယ်စရာစိတ်ွယ်ရဆိုတော့မရှိပါဘူးနော်တာမာရီဝနှမျက်နှာကောင်းနဲ့သိနိုင်တယ်နော်သူတစ်ပါးစိတ်ကိုသိနိုင်တဲ့ပုဂ္ဂိုလ်လည်းရှိပါတယ်ဒါထားလိုက်ပါတော့ကိုမမြင်ရလို့ကိုပါလုပ်တယ်ဆိုတာဟာလောကမှာစိတ်ွယ်ရမရှိဘူးတဲ့ကိုကိုတော့ကိုသိနေပါပဲကိုပါလို့ကိုသိတဲ့အတွက်ကြောင့်နှလုံးသွင်းလိုက်တယ်စဉ်းကျင်လိုက်တိုင်းတရိယာတိုင်းစိတ်ချနာပါမလားဘယ်တော့မှစိတ်မချနာဘူးအဲ့တော့ကိုကငါလို့ပုဂ္ဂိုလ်မျိုးငါဒီလောက်အသက်အရွယ်မျိုးမလုပ်မရအဲ့ဒါကိုပြန်ပြီးတော့ဆွဆွဲတဲ့သဘောပေါ့နော်အဲ့စိတ်မချမ်းမသာဖြစ်တာအဲ့လိုဖြစ်ရအောင်ငါဒါတော့ရှောင်ပါပဲမဟုတ်တာမလုပ်နဲ့မဟုတ်တာမပြောနဲ့ပေါ့လေနော်အဲ့ဒါခါလေးကျတော့စဉ်းစားမှာကမဟုတ်တာလုပ်တဲ့အတွက်မဟုတ်တာပြောတဲ့အတွက်ကြောင့်သူတစ်ပါးတော့ကဲ့ရမှာပဲနော်သူတစ်ပါးကဲ့ရမှာသူတစ်ပါးကဲ့ရခံမှာကိုကြောက်တဲ့အတွက်ကြောင့်ဒါမကောင်းမှုကရှောင်ကျင်နိုင်တယ်ဒါလည်းစဉ်းကျင်ရမယ်နော်သူတစ်ပါးသိလို့ရှိရင်တော့ပြောစရာဖြစ်မှာပဲအဲ့ဒါပြောစရာမဖြစ်အောင်ငါတော့ရှောင်မှာပဲအဲ့တော့လည်းစဉ်းကျင်ရပါတယ်အဲ့ဒီချိုးကဏ္ဍကြတော့ငါဒီလိုလှုပ်လိုက်လို့ရှိရင်ဒါဥပဒေနဲ့မညီဘူးဥပဒေနဲ့မညီတဲ့အတွက်ဥပဒေကအရေးယူလိုက်လို့ငါတော့ဒုက္ခပါပဲနော်ဥပဒေအရေးယူမှကြောက်တဲ့အတွက်ကြောင့်ဒါမကောင်းမှုနဲ့ကိုယ်ရှောင်တော့ဒီလိုလည်းရှိပါတယ်အဲ့ဒါခါကြီးကြတော့ဘယ်လောက်ထိတွေးရတယ်လဲဆိုတော့ဒီသူများတို့ဒီချိန်မှာဒီမှာဥပဒေလမ်းကြောင်းရတော့ဒါအရေးယူရင်မှယူမှာအဲ့တော့ဘယ်လိုအရေးယူမယူကံအကျိုးပေးဧကမှုချရှိပါတယ်ကံရဲ့အကျိုးတရားဆိုရှိပါတယ်မကောင်းတာလုပ်တဲ့အတွက်ကြောင့်မကောင်းတာပြောဆိုတဲ့အတွက်ကြောင့်ဒီဝါဒအခါမှာဒီအပြစ်ကဧကမှုကြောင့်ခံရမှာပဲအပယ်လေးပုံမှာအပယ်လေးပုံမှာကြောက်ရောက်သွားမယ်အပြစ်တွေကိုနှလုံးသွင်းဆင်ခြင်ပြီးတော့လေဒီလောဘဒေါသမောဟတရားတွေဒါရော့နေတဲ့ရော့နေအောင်လုပ်နိုင်ပါလေဒါနီးပေါင်းစုံပေါ့နော်ဒါနီးပေါင်းစုံပဲခုနပြောလာခဲ့တဲ့များတွေဟာဘယ်လိုစဉ်းစားမလဲဆိုတော့ဒီလောဘဒေါသမောဟလုံးဝမပယ်နိုင်သေးတာတော့မှပဲသူ့အတိုင်းအတာနဲ့သူဒီရီရော့သွားအောင်ဒီလိုစဉ်းကျင်ပေးရမယ်ဒီလိုဒိဋ္ဌာန်ပြရတယ်ဒီလိုနှလုံးသွင်းရတယ်ကိုယ်ပဲကောသူပဲကောနော်ဒါမေတ္တာတရားရှိရမယ်ဒါအသိဉာဏ်ပညာဆိုတာရှိရတယ်စသဖြင့်ပေါ့လေဒါကတော့လူတိုင်းနဲ့သက်ဆိုင်တဲ့ဒါဝိခေါ်မှုတွေပေါ့နော်အဲ့တော့အကောင်းဆုံးအကောင်းဆုံးကတော့ဟောရင်ပေါ့ဘာဝနာတရားပေါ့နော်ဒါကတော့အကောင်းဆုံးပါပြီဒီလောဘဒေါသမောဟတရားတွေပယ်နိုင်မှုဘာဝနာတရားတော့အကောင်းဆုံးပါပဲအဲ့တော့ကာလအတည်အာရုံစွာပေါ့တခါကျစဉ်းကျင်နှလုံးသွင်းရမယ်ဒီဘာဝနာတရားအမြဲတမ်းပွားများအားထုတ်တဲ့ပုဂ္ဂိုလ်ကတော့ပြောမနေနဲ့တော့ဒါအကောင်းကအကောင်းဆုံးနည်းပဲဒီလောဘဒေါသမောဟတရားတွေကိုပယ်ခစ်ပြီးလက်နဲ့စက္ကိရိယာမှာဒီလောဘဒေါသမောဟကိုမနေနိုင်ပါဘူး။နောက်ဝိပဿနာတရားကဒါလည်းတော့ကောင်းကြီးနေနိုင်ပါလေ။စဉ်းစားကြည့်ဒီကိုတရားအထုတ်တဲ့အခါမှာဝိပဿနာတရားမဆိုတာနဲ့သမထတရားတော်မှာသူ့အတိုင်းသားနဲ့သူတဲ့လောက်တော့ဒီမှာအကျိုးရှိနေတာပါပဲ။နောက်ကိုဘုရားကုံတော့အာယုံပြုမယ်ပရိစိတ်မယ်ဆိုကြပါစို့ဘုရားကုံတော့အာယုံပြုတဲ့အချိန်မှာပရိစိတ်တဲ့အချိန်မှာမေတ္တာတရားပွားများတဲ့အချိန်မှာလောဘဒေါသအမောဟတရားပဲနဲ့လေငြိပြီးတော့နေတယ်လုံးဝမပေါ်အဲ့ဒါတရင်ကပင်နေတာပေါ့အဲ့တော့အမြဲတမ်းဒီလိုမေတ္တာပို့နေမှာမလားဘုရားကုံအာယုံပြုနေမှာမလားဆိုဒီလိုလည်းပဲကိုယ့်အလုပ်ကိစ္စရှိသေးတာဟုတ်နော်အဲ့တော့သမထလုံတုံခဏတော့စိတ်ကရငြိမ်းတဲ့မှုရှိတာဘလောဘဒေါသမောဟမဖြစ်တာမှန်ပါတယ်အဲ့ဒါလည်းပြီးတော့ငကိုယ်တိုင်းပြန်ဖြစ်တယ်ဆိုတော့ဒါလည်းမဟုတ်သေးဘူးဒါကြောင့်ဖရာလေ
ဝိပဿနာတရားအားထုတ်ပြီးပါဝိပဿနာတရားကြတော့ဓမ္မထိုင်မှမဟုတ်ဘူးရပ်မှမဟုတ်လမ်းလျှောက်မှမဟုတ်ဣရိယာပု၄ပါးနော်နေရာတကာမှာအိယာထခြင်းကစပြီးတော့အိယာဝင်တဲ့အချိန်အထိနော်ဣရိယာပုမရွေးနေရာမရွေးအချိန်မရွေး